အင်္ဂလန်လီဂ်ဝမ်ကအသင်းတစ်သင်းဖြစ်တဲ့ Cheltenham Town ဟာအင်္ဂလန်ဘောလုံးလီဂ်ပွဲသမိုင်းတစ်လျှောက်အဆိုးဆုံးစံချိန်တစ်ခုကိုအောင်အောင်မြင်မြင်တင်နိုင်ခဲ့ပါပြီ။ရာသီအဆ6ပွဲဆက်တိုက်ကစားခဲ့ပြီးအခုအချိန်အထိတကိုးမှမသွင်းနိုင်သေးတဲ့စံချိန်ဖြစ်ပါတယ်။ဒါကသူတို့ကိုဘယ်အသင်းမှလိုက်မမီစေတဲ့စံချိန်တစ်ခုဖြစ်လာစေခဲ့ပါတယ်။မနေ့ညကလီဂ်ဝမ်ပွဲအဖြစ် Steven Nish နဲ့ကစားခဲ့ရမှာလဲအိမ်ကွင်းမှာပဲ3ဂိုးဂိုးမရှိနဲ့ရှုံးခဲ့ပါတယ်။အသင်းနီးပြ Wade Elliot လည်းအသင်းကနေပြီးခဲ့တဲ့တစ်ပတ်ကနှုတ်ထွက်ခဲ့ရပါတယ်။လောလောဆယ်မှာ Kevin Russell ကအသင်းကိုစက်တာဝန်ယူနေပြီးသူကလည်း Elliot ရဲ့စံချိန်ကိုမပျက်စီးအောင်ဆက်ထိန်းပေးနိုင်ခဲ့ပါတယ်။နာယီနဲ့တွက်မယ်ဆိုရင်တော့ Cheltenham အသင်းဂိုးမသွင်းနိုင်တာ73နာရီခွဲတိတိရှိခဲ့ပြီးဖြစ်ပါတယ်။ဒါကတခြားဘယ်အသင်းမဆိုထက်ပိုကြတဲ့ဂိုးမသွင်းနိုင်တဲ့စံချိန်တစ်ခုပါပဲ။အရင်ကတော့1990 91ဘောလုံးရာသီမှာ Halifax Town ကရာသီအဆ10ပွဲဆက်ဂိုးမသွင်းနိုင်တဲ့စံချိန်ကိုတင်ခဲ့ပူးပြီးတော့အခုတော့ Cheltenham ကနှာတစ်ဖျားအသာနဲ့ကြောဖြတ်သွားနိုင်ခဲ့တာဖြစ်ပါတယ်။ဒါအပြင် Cheltenham ဟာပြိုင်ပွဲစုံ11ပွဲမှာတကိုးပဲရထားတဲ့အထည်အခြေအနေစိုးနေတာပါ။ဒီထက်ပိုဆိုးတာကသူတို့ရခဲ့တဲ့တကိုးကလည်းသူတို့ကိုယ်တိုင်သွင်းခဲ့တာမဟုတ်ပဲ Bristol Rovers အသင်းက James Gibbons ကကိုယ်ကိုယ်ကိုသွင်းမိခဲ့လို့သာဂိုးရခဲ့တာဖြစ်ပါတယ်။ဒါလောက်ဆိုးရွားတဲ့စံချိန်ကိုတင်ထားတာတောင် Cheltenham ရဲ့နှီးပြ Kevin Russell ကမလျှော့သေးပါဘူး။ဘောက်ဆဲမှာဆိုရင်သူ့အသင်းဟာကောင်းကောင်းကစားပြီးအစွမ်းပြနိုင်ခဲ့တယ်။အနာဂတ်မှာပိုကောင်းတဲ့အသင်းဖြစ်လာအောင်မှာပါလို့ကြုံဝါနေပါသေးတယ်။ဒါပေမဲ့သူ့အသင်းကတိုးတက်ဖို့လိုနေသေးပြီးဂိုးသွင်းဖို့အခွင့်အရေးတွေပိုရအောင်လုပ်နိုင်ဖို့လည်းလိုနေသေးတယ်ဆိုတာကိုတော့ဝန်ခံခဲ့ပါတယ်။ Cheltenham ရဲ့အဖြစ်အပျက်ကိုကြည့်ပြီးတော့ကျွန်တော်တို့ motivation တစ်ခုတော့ရနိုင်ပါတယ်။ထူးချွန်ထက်မြက်တဲ့သူဖြစ်မှမဟုတ်ပါဘူး။ပုံမှန်ထက်ဆိုးရွားညံ့ဖျင်းတဲ့သူဖြစ်ခဲ့ရင်လည်းဘယ်သူမှမတင်နိုင်တဲ့စံချိန်မျိုးတွေကိုတင်နိုင်ဖို့အခွင့်အရေးရှိတယ်ဆိုတာပါပဲ။